ကန်ဂေါခရိုင်ဟာပုံတောင်ပုံညာတောင်တန်းပေါ်မှာတည်ရှိပြီးချင်းတောင်နန်းနဲ့နင်းနမိတ်ချင်းထိစပ်နေပါတယ်ခရိုင်တွင်းမှာကြေးရွာပေါင်း100ကျော်ပါဝင်ပါတယ်အများစုကစိုက်ပျိုးရေးလုပ်ငန်းနဲ့အသက်မွေးကြတာပါရောနယ်ရောဒေသရေးလိုနိုင်ငံတဝန်းကအမှတ်တညာထားမျိုးစုရရဲ့ဒေသလေးဖြစ်ပါတယ်နိုင်ငံကျော်ရောလိုညီတွေကလည်းအဲ့ဒီဒေသရဲ့ထွက်ကုန်တွေဖြစ်ပါတယ်အခုတော့ကန်ဂေါနယ်မှာ 2018年2月19日，上路，是阿那登木业阿朱石瑞被批拔的。甘高内庄啊，越过松垮拉开亚拉，雷拉脚加盖比，多岛女人嘛不往内亚的，在几月有那物业勘察结果，苦路被加亚巴的。没记得个，确实那年是巴比，多天嘛内亚的是比内亚的，是哪里来路？ สิตาลีมีดีชิโอโลมันนี่นี่องลุกไปจังโลโดเทมันเนียร่าคาเคียดอสงเลียวคาเคียดุยเนียร่าอะไรยามาคาเคียร่าเคียเนียร่าโดเทมันเนียร่าลีลาชีวิตยัวเบียโนเลยคุณรู้ว่าสิบีโซลเบียนเคียเดียยัวมีอกค่ะแต่สังเอเรเนียร่าโดเทมันตัวเบียโนเลยสิตาลีดุยเดียโซลจกเลยไม่จกค่ะบีเคียร่าไม่ดุยทางเลยเอร่าดีจกบีเคียเดียลาเร ကန်ဂေါခရိုင်တွင်မှလှည့်လည်သွားလာနေတဲ့စစ်ကောင်စီရဲ့တပ်တွေဟာကြေးရွာတွေကိုမိရှို့တာတွေရွာသားတွေကိုတပ်ဖြတ်တာတွေကိုမကြာခဏလှုံ့ဆော်လေးရှိပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ19ရက်နေ့ကနှန်းခါရွာကိုရဟတ်ရင်တုံပြီးပြစ်ခတ်တာတွေလုပ်ခဲ့တယ်လို့ဒီဇင်ဘာလ19ရက်နေ့မှာလည်းနှန်းခါရွာကနေအိမ်တချို့ကိုမိရှို့ခဲ့ပါသေးတယ်ကန်ဂေါခရိုင်တွင်ကနှန်းခါရေရှင် တင်တာတောင်ခရင်မြောက်ခရင်ကျန်တာမွေလေထဲလောရွှေဘူးကံရွာစတဲ့ရွာကရွာသားတွေဟာသူတို့ရဲ့နေအိမ်တွေကိုအားလုံးစွန့်ခွာခဲ့ကြရပါတယ်တောတောင်တွေထဲမှာကာလကြာရှည်နေထိုင်ခဲ့ရတဲ့တက်ကြီးရွယ်ဦးတွေအတွက်တော့အခက်အခဲကိုတခြားသူတွေထက်ပိုပြီးကြုံတွေ့ရပါတော့တယ်ပြည်နေရတာစုဆောင်ရေးကုဆောင်ရေးနာအစားဆောင်ရေး กูสังเยอันนี้สังเยซาดอกสังเยเสียวซะสังเยดูละอะคือเราจุ่มอยู่ลงมาไม่ได้ยาเรน่ามาจุ่มมาเรน่าสุดท้องเลยนกูว่าเลยไม่ได้มีผู้สอดค่ะอะคือใช่ไหมยามานายงานตะวันลงมาสิเป๋จ่าเนี่ยกูส่งขวาทรัพย์ยาเรตุรีเยี่ยด้วยฮะเสียงไม่พิวซูนายลาอ๋องตะเชิงดูตัวลานีราผิดไปเลยสิเป๋จ่าเนี่ยเรตะจีเรอีอัตรากรอ ตะเก้กูซูยอะไรอันนี้ทากูยาวชิหนีเกราบะอันนี้ยี่ตากระเราค่ะชิเซนาลีเนี่ยชีวิตกูบีอะลูกอ่ะแม่อัตตาอยู่แล้วมั่วหัวหูดูว่าในนี้หลับบ่กี่ตีราอีมันร้อนหรือนี่อ้อมหินหรือไม่ตีอะไม่ตีที่หูเนาะตีซะต่อฮะเดี๋ยวก่อนนะตีมันร้อนหรือไม่ตีหรอไม่ตีเบียนเอเดนึงไงยี่อะไรอีซีซีคือเมียนเมียนเซเซบีสิฉันเลย ပြီးမှလည်းပါပြီးမှငကိုကလို့ပြီးမှပြီးမှမပြီးရောက်တော့ခါတတိုင်းကြီးတာဆက်ပြီးဟိုလာပြီးသွားမယ်ဆိုလို့ရှိရတော့ထဲမှာခန္ဓာချအယုံမှရှိတော့တယ်ကံကောခရိုင်အတွင်းမှာစစ်ကောင်စီတက်တည်းရဲ့လှည့်လည်သွားလာမှုတွေပုံမှန်များပြားနေပြီးကြေးရွာတော်တော်များများကိုမိရှို့ဖြက်စီးခံနေရတဲ့အနေအထားဖြစ်နေတာကြောင့်စစ်ဘေးရှောင်နေရတဲ့အမေအိုတွေအိမ်ပြန်နိုင်မှုအရေးကတော့အလွမ်းကွာဝေးနေစေဖြစ်နေရအောင်မှာပါရ